ဆရာနာရှင်အမြင့်ပြောက်ရေးတော်လှန်ရေးဟာပြန်ပြီးနောက်လဲစရာအကြောင်းမရှိသလိုတွေးဝေစရာလည်းမရှိဘူးလို့ကရင်အမျိုးသားစီယုံ KNU ဘဟုအမြင့်တန်းကော်မတီဝင်အဖွဲ့ဝင်ဘဒိုစောတော်နီကထုတ်ဖော်ပြောဆိုလိုက်ပါတယ်။လက်ရှိနိုင်ငံရေးအနေအထားတွေနဲ့ပတ်သက်လို့ကရင်အမျိုးသားစီယုံ KNU နိုင်ငံသားရေးဌာနတာဝန်ခံလည်းဖြစ်တဲ့ဘဟုအမြင့်တန်းကော်မတီအဖွဲ့ဝင်ဘဒိုစောတော်နီကဩဂုတ်လ9ရက်နေ့မှာထုတ်ဖော်ပြောဆိုခဲ့တာပါ။ပြီးခဲ့တဲ့ဩဂုတ်လ6ရက်နေ့ကຫນွေဦးတော်လှန်ရေးမှာအတူတကွလက်တွဲတိုက်ပွဲဝင်နေကြတဲ့တော်လှန်ရေးအဖွဲ့အစည်းတွေရဲ့ဘုံရည်တီချက်တဘောထားပူးတွဲထုတ်ပြန်ချက်နဲ့ပတ်သက်ပြီး KNU နိုင်ငံသားရေးဌာနတာဝန်ခံဘဒိုစောတော်နီကအခုလိုပြောဆိုခဲ့တာပါ။မနေ့ကထုတ်ပြန်လိုက်တဲ့ NUG နဲ့ NUCC ရဲ့ထုတ်ပြန်ချက်တဲမှာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရမယ်ဆိုရင်တော့ဒါကကျွန်တော်တို့ရည်တီချက်အခိုင်အမာဖြစ်ပါတယ်လို့နော်။ဒါကဒါနဲ့ပတ်သက်ပြီးတော့ဘယ်ဟာဆက်ပြောရမယ်ဆိုရင်လည်းပဲပြီးခဲ့တဲ့ကျွန်တော်တို့ရဲ့ချက်တမ်းမှုအတွေ့အကြုံရပြီပေါ့နော်ကျွန်တော်တို့ကဒီလိုမျိုးနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဒီလိုမျိုးအခက်အခဲအကျတဲတွေတွေ့ကြုံလာပြီးအထူးသဖြင့်ဒီစစ်အုပ်စုပဲရတော့ပေါ့နော်အဲ့လိုမျိုးဆိုရင်သူတို့အမြဲတမ်းပဲဒီမယိုးနိုင်တဲ့တပြားဟောင်းကိုပြန်ပြန်ပြီးတော့ဖွင့်နေကြတယ်အထူးသဖြင့်ကျွန်တော်တို့တွေ့မြင်နေရတာဘာလဲဆိုတော့နိုင်ငံရေးအကျဉ်းသားတွေကိုသူတို့ဟိုလိုရင်လိုသလိုပဲဟိုဖမ်းဆီးထားပြီးတော့သူတို့ကြိုက်တဲ့အချိန်မှာသူတို့ကစားနေရတယ်အကွက်တွေပေါ့နော်ဒီအကွက်တွေကဟိုမနစ်တနေကပေါ်တဲ့ကိစ္စတွေမဟုတ်ဘူးလောက်လာတာလည်းကြာပြီကျွန်တော်တို့ဟိုတက်တန်းတစ်ယောက်မှာလည်းအခါမောင်းမနေတော့ဘူးဆိုတော့အဲ့ဒါတွေကကျွန်တော်တို့ဘလို့မှလက်ခံလို့မရတဲ့အနေအထားမှာအဲ့ဒါကြောင့်မလို့ကျွန်တော်တို့ထုတ်ပြန်ချက်ဟာတကယ်ရှင်းလင်းပြတ်သားပါတယ်ကျွန်တော်တို့ကဘယ်တော့မှဒီလိုကိစ္စနဲ့ပတ်သက်ပြီးတွေ့ဝေနေစရာအကြောင်းလည်းမရှိဘူးပြန်ပြီးနောက်လှည့်စရာအကြောင်းလည်းမရှိဘူးဒါအပြင်စစ်ကောင်စီရဲ့လှုပ်ဆောင်နေကြအတိုင်းမလုံးပေးပြီးအခွင့်အရေးတွေပေးအပ်လာတဲ့အပေါ်မှာလည်းမိမိတို့အဖွဲ့အစည်းရဲ့ဘုံရည်မှန်းချက်နဲ့လုံးဝဆန့်ကျင်ပြီးဘလို့မှလက်ခံနိုင်စရာအကြောင်းမရှိသလိုပြက်ပြက်သားသားညှင်းပယ်တယ်လို့ဘဒိုစောတော်နီကဆက်ပြောပါတယ်။ကရင်အမျိုးသားအစည်းအရုံးအနေနဲ့လူချင်းနဲ့ပန်းတိုင်ကိုဖျောက်ဖျောက်မှန်မှန်တက်တက်မှန်မှန်ချီထွက်တော်မှာဖြစ်ပြီးဘယ်အလို့မဆိုးမဟာပြူဟာနီးပြူဟာအပိုင်းတွေရှိတယ်လို့ဆိုပါတယ်။အဲ့ဒီကွဲပြားနေတဲ့အခြေအနေအောက်မှာကျွန်တော်တို့ဒီလိုမျိုးကစားနေရတာဒီလိုတော့ဒါကျွန်တော်တို့အတွက်အထူးဆန်းတော့မဟုတ်ဘူး။အဲ့ရအောင်လို့ဟိုတချို့ဒေသတွေမှာတမျိုးမြင်နေရမယ်တချို့ဒေသတွေမှာတော့ပုံစံတမျိုးနဲ့တွေ့မြင်နေရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့မဟာပြူဟာရတော့ရှင်းတယ်နော်စစ်အာဏာရှင်နဲ့ဘယ်အာဏာရှင်စနစ်မျိုးမဆိုကျွန်တော်တို့တိုင်းပြည်ကလုံးဝရှင်းထုတ်ပါမယ်နော်ဘာဖြစ်လဲဆိုတော့အုပ်ချုပ်သူအစိုးရတစ်ဖွဲ့ကိုပဲကျွန်တော်တို့ပြောင်းလဲနိုင်မယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ရဲ့တွေ့ကြုံနေရတဲ့အခြေအနေရာနောက်ထပ်ဒီလိုအာဏာရှင်မျိုးပဲပေါ်ပြီးပေါ်တစ်ဖွဲ့ပြီးတစ်ဖွဲ့ဟိုမဆုံးနိုင်တဲ့တန်တရာယူဝဲလဲနေတာဖြစ်တယ်စီအောင်စုပဲကလည်းဘာပဲလောက်တတ်တယ်ဆိုတော့ပြဿနာတွေတွေ့ကြုံနေရတိုင်းဆိုသူဘာပဲလောက်တတ်တယ်ဆိုတော့တမိုင်းတစ်လျှောက်လုံးမှာဒီဟာနှစ်ပေါင်း60 90ရှိလာပြီကျွန်တော်တို့ကပြဿနာမှုတွေ့ကြုံရဘာပဲပြောပြောပြေဆုံးဆွေးနွေးပဲပြောဘာပဲပြောပြောနောက်ဆုံးကြတော့သူကလက်နဲ့ကင်ဖြည့်ရှင်းနည်းနဲ့ပဲအထူးသဖြင့်စစ်အာဏာသိမ်းတဲ့ဟာနဲ့ပဲပြီးဆုံးသွားတာဖြစ်တယ်နော်ကရင်အမျိုးသားစီယုံကရင်ယူဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်အမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံ PDF တွေအပါအဝင်မိဖက်တော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းပြီးစစ်ကောင်စီတပ်ကိုတွန်းလှန်တိုက်ထုတ်နေတဲ့အင်အားကြီးတိုင်းဒေသနဲ့ကင်အဖွဲ့အစည်းတခုလည်းဖြစ်ပါတယ်။စစ်တပ်အာဏာသိမ်းနှစ်ကျော်ကာလအတွင်းမှာတော့ KNU အုပ်ချုပ်နယ်မြေတွေထဲမှာစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့တို့ကြားနှစ်ဖက်တိုက်ပွဲပေါင်းအချိန် 9,000 ကျော်အထိဖြစ်ပွားထားတယ်လို့ KNU ရဲ့ထုတ်ပြန်ချက်တွေကသိရပါတယ်။